ရင်ခုန်တာကိုထိန်လို့မရပိုရဲမီပြောတဲ့အခါချစ်သူဟာပန်းတပွင့်ဖြစ်နေမလားဒုက္ခအမျိုးမျိုးပေးတတ်တဲ့ဒီဘဝလာတရားလေးတစ်ခုတော့ဖူးပွင့်ပေးခဲ့ရှာတနေ့ရာစာငါတိတ်တစိမ့်နာကိုနိုင်ခွင့်ရှိဖို့ရာချစ်သူဟာပန်းတပွင့်ဖြစ်စေတာအကန့်ကြမဆိုတာမှပြင်ဆင်ခြင်းများကြိုးတွက်ချလို့မရတဲ့ရာမကြွေးခင်ရှင်နာမပိုင်ဆိုင်ခြင်း